အလောအမျိုးတီအလောတာလီစ mm hmm. ောပါနဲအဲကျွန်တော် live မတောက်တော့လက်ကြပါကြာဒီနေ့ကျွန်တော် live ကေတောင်းလိုက်ပါပြီနော်အမျိုးတီတို့အလောအဆောင်ပိကေ offline နာဒါပဲသူကခေပိသေးမှာတနောင်ကြီးအမျိုးမျိုးထောင်းနေပါလိမ့်နော်ရောက်တော့လည်းကျွန်တော်ရအမျိုးမျိုးထောင်းတယ်တော်ဒီကိုရနာတကယ်တချို့တော့တိဆိုင်တိကို approach လုပ်အောင်ရေဆောင်တာလာကြဖိုက်တယ်ရောက်တော့လည်းကျွန်တော်ပုံမှန်ပရောနဲ့တာလီပဲ အော်တလီအော်တလီတဲ့နယ်ပေါ်လာဖိုက်ပေးရည်နော်အကောင်တီကိုလည်းနိနေစက်ရေးရှင်လည်းဖိလာမှုမရှိအောင်လေကျွန်တော်အတူချင်းဝီပေါ်လာလို့တင်ပြထားပါရည်နော်အခုအလုံးမင်္ဂလာပါနော်အမျိုးတို့အလုံးမင်္ဂလာပါကျွန်တော်အမြန်ပါတော့ကျွန်တော်ဒီနေ့ရခိုင်လိုပြောမလို့ပဲသိစံဒါပေမဲ့ကျွန်တော်အမျိုးလူကိုလည်းခင်ဗျာဗမာလူမျိုးတွေကိုလည်းသိစစ်စံနဲ့ဗမာလူပဲပြောလိုက်တော့မယ်အမြန်ပါတော့ကျွန်တော်ဒီနေ့ရခိုင်လိုပဲတက်တက်ပြောမလို့ရခိုင်လိုပြောကြတယ်အများကြီးရှိတယ်ဒါပေမဲ့ဗမာလူပဲပြောလိုက်တော့မယ်နော်အလုံးမင်္ဂလာပါ နော်ဒီနေ့ကျွန်တော်အဲ့ဒီငင်းချိုင်းလုပ်ငန်းနေစဉ်လက်ခိုက်ပြမမစစ်တက်ရဲ့နော်ဒီတက်အင်အားတိုးချေးပြီဗါလေလုံးနေဆိုတော့အကြောင်းကိုကျွန်တော်ပြောပြမှာအဲ့ဒါကြောင့်ကျွန်တော်လက်ခိုက်ပြသူတွေသီးစီရှင်နေနော်နောက်ပြီးပမာပြသူတွေကိုလည်းသီးစီရှင်နေပမာအဆိုးရွားကိုလည်းသီးစီရှင်နေနော်ဗကြဗကြဗျာလဲအကရအကရဆိုတော့ခင်ဗျားတို့ပမာလူမျိုးတွေရဲ့ဝစီတိုင်းအဲ့ဒါတွေကိုတော့ပြောပြစီနေနော်အဲ့ဒါကိုသဘောပေါက်ထားအခုပထမဆုံးကျွန်တော်ပြောချင်တာဗါလဲဆိုတော့နော်ဒီကျွန်တော်ငင်းချိုင်းဧက္ကသကိုပြောမယ် ငြိမ် man, it, းချမ်းရေးပါလာတယ်ခုရခိုင်ပြည်မှာရခိုင်ပြည်ကိုလာပြီးတော့ဂျပန်ကြီးကเนาะဂျပန်တရားဝန်ကိုအခုကြီးတောင်းပြီးရင်ဂျပန်လူမျိုးပေါ့နော်ဂျပန်နိုင်ငံသားဂျပန်လူမျိုးတောင်အခုကြီးတောင်းပြီးရင်ငြိမ်းချမ်းရေးဆွေးနွေးဖို့ဆောပြီးတရင်ထွက်လာတယ်။အဲ့လာမထွက်ခင်ပထမဆုံးပြောချင်တာကကျွန်တော်ရခိုင်တဲတော်ကနေပြီးရင်เนาะရခိုင်တဲတော်ကြောင့်ရခိုင်ပြည်မှာเนาะရွေးကောက်ပေးမှချိန်ပါဘူးဆိုတော့အဲ့ဒီဗမာအစိုးရရဲ့เนาะဘုရားဝါဒနဲ့ပြောတဲ့အခြေအနေကိုကျွန်တော်တို့ကပြွေးပြွေးလေးရှားပြရအနေနဲ့ ဒီဇင်ဘာမှာခြင်းဘာပါဆိုပြီးကျွန်တော်တို့ရပြေးထားတယ်တလာတီတီเนาะဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကအကျင့်ဖက်မဟုတ်တဲ့အတွက်နဲ့ဗမာတွေကိုလက်ရှိဗမာအစိုးရအုပ်ချုပ်တဲ့เนาะ NLD ပါတီเนาะအဲ့ဒီဗမာတွေကဗမာအစိုးရတွေကိုကြောက်ရတာရခိုင်ပြည်မှာ AA တက်တော်ကနေပြီးအကျင့်ဖက်မဟုတ်ဘူးဗမာเนาะလိုက်လိုက်လေးလေးဂျိုဆိုတဲ့ခင်ဗျားတို့မြေကိစ္စကိုဆိုပြီးရခိုင်တက်တော်ကเนาะဗိုလ်ချုပ်ထက်မြတ်တဲ့ကတရင်ဝင်ပြောလာတယ်ဒီဇင်ဘာမှာခြင်းဘာပါเนาะနိုင်ငံတကာကလည်းခြင်းပါစေရှင်တယ်เนาะအဲ့ဒီတော့ အဲ့အချင်းပါတာမချင်းပါတာခင်ဗျားတို့ကမှဆွနဲ့ဆိုင်နေတယ်ခင်ဗျားတို့ကမှစတက်ကအဲ့ဒါကိုဂျိုးဆူတယ်ဆိုတော့မဂျိုးဆူလို့မရဘူးလေဂျိုးဆူလိုက်တယ်ဂျိုးဆူလို့မပြောမှကဘာမှခင်ဗျားတို့ကနေနေတော့လူမျိုးလုံးဖွင့်ချီပါလေခင်ဗျားလည်းမဂျိုးဆူဘူးဆိုခင်ဗျားတို့ကအစားအကြံဖက်တော့တက်မဲထားတာကိုဟုတ်တယ်မလားပို့ဆိုးတော့မှာပါအဲ့တော့ခင်ဗျားကမပြောချင်ပေမဲ့လည်းမပြောမပြောချင်ပေမဲ့ပြုံးရဲတယ်ဆိုတော့တဘ်အတိုင်ဖို့မပြောချင်ပေမဲ့ပြောရတယ်ဂျိုးဆူပါတယ်ဆိုပြီးနော်အဲ့ဒီတော့အခုဒုခရရောက်တော့လာပါလေအန်အယ်ဒီဒုခရရောက်တော့လာ နော်အန်အေဒီကအခုကတနင်္ဂနွေလုံးရွှေ့ချိန်ပါပြီနော်တနင်္ဂနွေလုံးချိန်ပါပြီမှာအခုရခိုင်ပြည်နယ်အချမ်းအမြင်မဟုတ်နိနေကြံခဲနေရာတွေကိုပြောင်းပြီးချိန်ပါမယ်ဆိုလို့ရှိရင်ဖြစ်နိုင်မလားရွှေ့တော့ဘယ်လုံးမှဖြစ်မှာမလာဘူးနော်တခြားဘာပြောဖြစ်နိုင်ရမှာမဟုတ်ကျွန်တော်အမြင်ပြောတာဘယ်လုံးမှဖြစ်မှာမလာဘူးတိတက်တကွဲလေးကိုကွဲပြီးဘယ်လုံးမှသူတို့မလောက်ပြနေဘူးနော်လောက်ပြလိုက်ရခိုင်ပြည်နယ်ရှုံးမှာပဲလေချမ်းအမြင်မှာလဲရှုံးမှာပဲအဲ့တော့သူတို့မလောက်ဘူး အခုအဲ့ဒါမလောက်တော့ဘူးကြားဖျဲလို့ပြောလိုက်မှအခုရွေးကောင်းကူကသလိုနိုင်တယ်နိုင်တော့ဘာပြောလဲတိုင်းရင်းသားတွေကိုစူညုပ်စပြီးအဲ့ဒီစကားထွက်လာတာနော်၂000နှစ်ဆီနှစ်ထောင်ထဲဆောင်းဒီစိန်ကားတွေမှာသူတို့လုပ်ခေတာမဟုတ်ဘူးပကြားပဲပြုတ်ခေတာအရင်ကချမ်းဆိုင်တဲ့ဒီတိုင်းပဲပြုတ်ခေတာဘာမှမဟုတ်ဘူးနော်ဒါကနောက်ဆုံးအဆုံးသတ်မှပြောမယ့်စကားကိုချိုးပြီးပြောတာပြောချင်တာကကျွန်တော်တက်တော်ရနေပြီးရင်ခိုင်းတက်တော်ရနေပြီးရင်ဘူချိုးနော်နားဘူချိုးနဲ့ကောက်သဝဲကခိုင်းပြေးမှာမင်းယူပြီးခြင်းပါပါကျွန်တော်တို့တိုက်ပွဲမလုပ်ပါဘူးနော် အမထိုးစစ်တေမစင်လာတဲ့ပြည့်တိုက်ပွဲမလုပ်ဘူးဆိုဗမာတွေရခိုင်တပ်တော်ရှေ့နေရထိုးစစ်မစင်လာတဲ့ပြည့်တိုက်ပွဲမလုပ်ဘူးဆိုပြီးဖွှင်းပေးတယ်လောက်ပါမြေကောက်ပွဲ။အဲဒါဘာတော့လဲရခိုင်တပ်တော်ကအကြမ်းဖက်မဟုတ်ဘူးလွတ်လွတ်ဆောင်မြတ်တာတဲ့အချောင်းကိုမြတ်တာတဲ့နေရှင်နာတို့ဖွှင်းပြတာဖြစ်တယ်ရခိုင်ပြည်နေသိမ။ငါတို့ကလွတ်လွတ်လွတ်လဲ့လဲ့ပြည်သူတွေလှူလာတာကိုရခိုင်တပ်တော်ကအမြင့်တန်းလေးစားတယ်ဆိုတော့ပြတာဖြစ်တယ်နော်။အဲဒီအောင်မေးရွေးပြတာဖြစ်လာမှာမဟုတ်ဘူး။အဲ့တော့အခု दुनिया အစင်းနေနဲ့ဒီဂျပန်ဒီဗမာအဆူကကနော်ဗမာအဆူတာအတီးရတာဗမာစစ်တက်တာဗမာအဆူတော့မဟုတ်ဘူးဗမာစစ်တက်တာနေပြီးရခိုင်ပြည်မှာတိုက်ပွဲမှာကြားဆုံးသွားရများသူတို့ရေကြားဆုံးသွားရပြီရခိုင်တက်တော်ကနေပြီးရခိုင်တုံးချိုးတစ်ချို့သင်းထားတဲ့ဆိုတာကိုသူတို့အထက်ပိုင်းမှာလည်းသိတယ်သူတို့လက်အောက်မှာလည်းသိတယ်နော်ရေးပေါ်ဒီကစသီးတယ်အဲ့တော့အဲ့ဒီတော့သူတို့မလုပ်လည်းဖဲပြတက်လည်းပြေးမယ်အဲ့တော့ဒီမှာအချိန်ဆွေးကြောက်လုံးလုံးတက်လို့မရဘူးလေကားလန်းလာ Mic ခင်ရတယ်ထိုးဝင်လာရေချိန်မုံခင်ရတယ်နော် သိမ်ပေါ်လာရပြစ်ခံရတယ်ဆိုတော့သူတို့ကဘယ်လိုလှုပ်လိုက်လဲအခုကအဲ့ဒီငင်းချဲ့ရအကြောင်းပြပြီးတက်တော့ကလည်းအဲ့ဒီချာတလာပြစ်ထားရအကြောင်းပြပြီးရခိုင်ပြည်ထိုးစစ်တွေနော်ထိုးစစ်တွေဝင်လာတယ်ထိုးစစ်တွေဆိုတော့ဘယ်လိုပြောရလဲစစ်အင်ရတယ်မတန်ချီချ်နော်အစားမတက်တို့ချိလာတယ်အဲ့ဒါကိုရခိုင်တပ်တော်ကအချိန်မရဆောင်းချိနေတယ်အများတော့ကြိုက်သလောက်ဝင်လာဖြစ်ကျွန်တော်တို့အချိန်မရဆောင်းချိနေတယ်နော်ဒါပေမဲ့ကျွန်တော်ရခိုင်ပြည်သူတွေကိုဒီနာနေမြစ်တာရခိုင်ချင်တာက တဘွေမချိဆိုပြီးငိမ့်ချဲဆိုတာပျော်မယ်ခင်ဗျားငိမ့်ချဲဆိုတာဘလော့ဖြစ်လာမှာမဟုတ်ဘူးရခိုင်တက်တော်ကငိမ့်ချဲရယူမယ်ဆိုလို့ရှိရင်တော့ကွန်ဆာဗေးရှင်းလုပ်ပျော်ပြီးသားဘူထုတ်ပျော်ပြီးသားဟိုးအရင်ကားပင်ငိမ့်ချဲရယူမယ်ဆိုကွန်ဆာဗေးရှင်းရယူမယ်ကိုပဲအထုတ်ညီမွားတယ်လို့ပဲဖြစ်မယ်ခင်ဗျားတို့မတတ်တဲ့အုံးပဲဖပြရမယ်အဲ့လိုပျော်ပြီးသားနော်အဲ့လာကျောင်းဒီဘာမဟုတ်တဟုတ်ဒီကျွန်တော်ပျော်လိုက်အောင်မယ်နော်ဘာမဟုတ်တဟုတ်ဒီ လနေ as, mm ့ကတချို့တဝဲတွေရငိမ့်ချင်းရအမြဲတမ်းဆီပွားရလုံးနေတာတက်တော်မျိုးမဟုတ်ဘူးတက်မျိုးမဟုတ်ဘူးရခိုင်တက်အေးတက်တော်ဆိုတာနော်ငိမ့်ချင်းရဟဲအဲ့ဒီကဲလေးတွေအိမ်မထိပ်ဆီပွားလုံးနေတာအမျိုးညိုစာမဟုတ်ဘူးရခိုင်နိုင်ငံရခိုင်ပြည်ရခိုင်လူမျိုးအတွက်အပဲတည်ထောင်ထားတဲ့တက်တော်ဖြစ်တယ်ရခိုင်တက်တော်ဆိုတာနော်ဒါတော့သဘောပေါက်ဖို့လိုတယ်သူတို့ငိမ့်ချင်းဆွေးနွေးမဲ့ဆုခေတောရခိုင်တက်တော်ခေါင်းဆောင်တွေကပြောပြီးသား conservation ဆိုတဲ့ ငင်းချေလာပွင့်ကြယ်နာအဖဲတော့ပြေတော့ကိုပဲလွတ်လွတ်ရည်ယူပါအဲဒါမှဆူလူကိုကအဲ့ဒီပြေထောင်ဆူလူပျောပြီးရင်အော်ရတဲ့အတွက်နဲ့ဟုတ်ပြီမီတို့ဟောဖြိုးဆင်ချိန်လည်းဓာက္ခါကလိုက်ချောပြိမယ်ခိုင်တဲ့တော်ကကွန်ဆာဗေးရှင်းဆက်ပြီးတော့ဗမာအုပ်ချုပ်သူရန်တရဗမာစစ်တပ်ကအခုန်ထွက်ကြခိုင်ပြေထရရနေပြီမီတို့မလို့ဘူးငါရခိုင်ပြေဒီမှာငါရခိုင်နိုင်ငံထိပ်အောင်မလို့ဘူးငါတို့ရခိုင်ဒေသရခိုင်နိုင်ငံရခိုင်ပြေနေတဲ့မှာအားလုံးရှင်းပြီးသားအုပ်ချုပ်ရေးကဏ္ဍတော့ဖြိုးဆင်မှုကဏ္ဍ နော်တက်တော်နေပါတဲ့အလုံ प प းရှိပီးသားနော်အလုံးရှိပီးသားအစည်းရှိပီးသားအဲ့တော့ခမျာတို့အုတ်ချဖို့ရန်ရည်ရောမလိုအပ်ဘူးမလိုလို့ပဲငါတို့တက်တော်လာတယ်လေလက်နဲ့ကြိုက်ပြီးတိုက်တာပေါ့နော်ဒါကြောင့်ခမျာတို့သဘောပေါက်ဖို့လိုတယ်ဒီတော့ခမျာတို့တိုးဝင်လာတယ်ပထမတော့နော်တိုးဝင်လာတယ်ကျွန်တော်အမြင်ပဲဆိုရင်ကျွန်တော်ကဘမစစ်တက်မှခေါင်းဆောင်တက်အုပ်ဖြစ်မယ်လို့ဆိုလို့ချင်းဥမာအဲ့လိုနော်တိုက်ပွဲတော်တဲ့နေရာတွေဆိုလို့ရှိရင်ကျွန်တော်က မည်ခင်မတော့မကာနေပဲဖြစ်ဖြစ်ဒီသိမ့်ပေါ်နေပဲဖြစ်ဖြစ်ကျွန်တော်အမြင်ကိုပြောတာเนาะချင်းချင်းလေးနေဖြစ်ရအောင်အခုကမဟုတ်ခိုးရော်ခိုးဝက်ညလာတဲ့เนาะခြေကကျင်လေးအကောင်အသေးသေးလေးနောက်ပြနောက်ဝက်ဇက်အဲ့တည်းဇက်ဇက်တစိမှလူ၂00လောက်စီပါတယ်အလွန်ဆုံးမတရားငါဆီပါတယ်ခိုးကြော်ခိုးဝက်ဝင်လာတယ်ညင်းနဲ့ဘာဖြစ်လို့မပြစ်ဘူးလဲတက်တောက်ကချာမဲပီးသားဒီဇင်မှာလာမှရုပ်ကိုကြိတ်ပါဆိုငါတို့တလားတမဲပီးသားတလားလည်းလည်းတိုက်ပွဲမလုံးဘူးဆိုပြီးဥက္ကေပဇာကပြို့ထားတာမင်းတို့လို့ပဇာကပြိုးပြီးရင် နော်။ဘ azaar ပြောပြီစောက်တုံးလေးလောက်တာပုံငါတို့က bazaar ကပြောရင်ပြောတဲ့ခတိကိုတည့်အောင်နေတဲ့။နော်။ Bazaar ပြောရင်ပြောကတိကိုတည့်အောင်လုပ်တဲ့တဲ့တော်ဆိုတာ။အဲ့လာကိုမိတော့အစားကိုသီးဖွလို့လေ။အစားရင်ပိုးချိုးပြောရင်ပြောတိုင်းလောက်တယ်ပိုးချိုးဆိုတာကနော်။အဲ့တော့မိတော့ဘလိုဘန်းတက်လာတက်လာငါတို့ကအခုဖိတယ်မိတော့ဘေးနေရာကိုရောင်းပြပြေးဘေးနာမှာရှိတယ်ဘေးနာလူအင်အားချလဲ။ဘေးနာမှာလည်းနဲ့ဘလောက်ပါအခုဖိတယ်ငါတို့မသိတာမရှိဘူး။အဲ့ဒီတော့ဒီနေရာမှာ ကျွန်တော်ရခိုင်ပြည်သူတွေကိုအခုကြီးတောင်းချင်တာကရခိုင်တက်တော့ဆိုက်တယ်ရခိုင်ပြည်သူတွေလဲပေါပေါရောရောမနေမိနဲ့ဒီကောင်လေးဘေးရှင်ဘေးကိုတက်လာလေချင်းချင်းပြောမယ်ဆိုရရတော့ဓက်ပြီလိုရိုက်ထားဓက်မှုရိုက်ထားဒီကောင်လေးလက်တိုင်အင်ရဘလော့ပလဲဘေးနေရာမှာစခန်းချလဲဘေးနေရာကိုဝင်သွားလဲအဲ့လိုချင်အခုတောတော့ထိခိုးဒီကောင်လေးခိုးကြခိုးခေါဝင်နေတယ်ပြည်သူတွေတတိထဒီကောင်လေးမိုက်ထောက်မှာနော်အခွင့်အရေးတော့အဲ့လိုတိုင်မရှိသူဒီကောင်လေးစက်တက်ရောမိုက်ထောက်မှာအဲ့လိုပြည်သူတွေတတိထအဲ့ဒါဒီကိုရခိုင်ပြည်သူတွေအဲ့တတိထအမေဒီကောင်တွေက ဘကူဂျင်ဘကူဂျင်လုမဟုတ်ဘူးနော်လူဆိုတော့ပြောင်းရင်ပြတိုင်းနေတယ်ငါတို့ကငင်းချိုင်းရိလုံးမဲ့ဆိုငင်းချိုင်းစကားပြောရမယ်အခုငင်းချိုင်းရိလုံးမဲ့ဆိုပြီးငင်းချိုင်းစကားပြောဘူးဖွေးစကားပြောတာအခုကြည့်ပြတော့ကျွန်တော်နိနေကြားချင်းလို့ပြောလိုက်မယ်မိမဆင်မုံရှင်းတော့အဲ့ဒီမှာဖြစ်သွားတဲ့ကိစ္စဒီ AP လားကပြောမလို့တော့အဲ့တလားပဲလောက်ဖြစ်တာဗျနော်အဲ့ဒီမှာတယောက်ဒီမောင်သိန်းမြင့်နဲ့နော်ကိုမောင်သိန်းမြင့်နဲ့နောက်ကောလေးတယောက်ကိုအဲ့ဒီသဲပလိုက်တဲ့ကိစ္စမှာ တော့တိုက်နေပြတိုက်တော့အဲ့ဒီသူတို့ကကွေးတဲ့ကဘာပြောလဲမထိုက်ဘူးလေဒီလောက်အဖေမောဆိုတဲ့ကိစ္စလေးတော့မလုံပေးနိုင်ရင်နိုင်ငံသား citizenship ကိစ္စသူတို့ဘယ်လိုလုံပေးနိုင်မလဲအဲ့လာကျောင်းယုံမွေနေရခိုင်လူမျိုးနေနေလက်ခိုင်လူမျိုးနေမလုံယုံတို့ဘမခင်ရတော့ဘမလူမျိုးတကယ်တိုင်းရင်းသားတွေကိုလေးစားတဲ့ရှင်းပြလို့ရဆိုတဲ့ဘမလူမျိုးတွေဒါကိုအဖေထောက်ခင်ရလေးလာခင်ရတို့အုပ်ချုပ်နေတဲ့စင်အစိုးရအခုလက်ရှိနေတဲ့ NGO ပါတယ်ဆိုတော့ဘာမှခင်ရလူကိုလုံပေးနေတာအကြောင်းမရှိဘူး လုံးလဲလုံးမပိဘူးအခုခင်ဗျားဖတ်တော့လေးသိနေတယ်ဒီယောဂါကိစ္စနဲ့ခင်ဗျားတို့လုတ်ပြန်နေလို့လားနေတော့ဒုတိယဆက်မှလာမယ်ခင်ဗျားတို့ဘာမှအကြောင်းမဟုတ်နော်အဲ့တော့ကျွန်တော်တို့ရခိုင်ပြေးပါနော်အဲ့လိုငိမ့်ချရအမြီးပြာပြီးရင်စိတ်ရတိုးချိနေတယ်ရတယ်ရခိုင်တက်တော့အနေနဲ့မပူဘူးဒါပေမဲ့ပြေးသူတွေကိုကြောက်ရှင်တာ view site ပါခင်ဗျားတို့နော်ကျွန်တော်ရခိုင်ပြေးသူတွေ view site ဒုတိယပြောရဂျပန်ဂျပန်က ကြောင်ဝင်ပြီး20ပြိမလဲဟုတ်ပြီစွဋ္ဌေရောက်တော့ငါကျပန်မပြောတော့လဲဂျပန်အဲ့ဒီသတင်းထောက်တွေနဲ့ပြောတဲ့အကြောင်းထိတ်မှနော်ဂျပန်သတင်းထောက်တွေနဲ့ပြောတဲ့အထိတ်မှရခိုင်တက်တော်အကြောင်းအတွက်ခွဲပါဘူးလားကျတော့ပြန်ပြီးလိုက်မယ်နော်အဲ့ဒီဂျပန်ငိန်ချိုင်လေလုံဆောင်နေပါဆိုတော့ဂျပန်ပြောတဲ့ထိတ်မှရခိုင်တက်တော်အကြောင်းစကားတော့ခွဲပါဘူးလားမပါဘူးသူပြောသားရခိုင်ပြည်တွက်ရခိုင်ပြည်သူအတွက်ဒါပဲပြောတော့တာငိန်ချိုင်လောဟားမှာကတကေတိုင်ပွင့်ဖြစ်နေတာကပြည်သူနယ်လား ยะไข่แตดดอนเนี่ยละประมาณเนี่ยขึ้นเนี่ยละประมาณนี้เนี่ยไตว่ขึ้นเนี่ยยะไข่แตดดอนเนี่ยละภูษูเนี่ยละไอ้ห่ากูไอ้ญี่ปุ่นนี่ฟีฟูโลเดไอ้ญี่ปุ่นกะจ้างมาบ่าไม่หมอบกูอ่ะนั่งแทวเปรดโลบ่อตรุ๊ออโจดดวินละดาชิมผิดเนี่ยเนาะดาวกูตัวกะตึกไม่เปรดโลบู้ตูอโจกูโจกก็ไม่ใส่หรอกดาวิมะตะคูชิยะญี่ปุ่นนี่กะเปรดเม้ซอยิงยะไข่เม็งมาตยုတ်ดิสีบอยิงชี้ดาโก้โอ้ตี่ละไอ้เนี่ยกูญี่ปุ่นแลสร้างวินชินนี่เนี่ยตามไปแมะ အသာဝင်ရှင်တိုက်မီးတော့ပမာဏနဲ့ရောက်ဝင်လို့မရဘူးမင်းတို့ဝင်ရှင်ရင်ရခိုင်တက်တော်နဲ့ဆွေနှိစ်ညထိုင်တက်တော်ကောက်စုံနဲ့ဆွေနှိစ်အဲ့ဒါမှမင်းတို့အတွက်ဘလို့နေထိုင်လောရမယ်ဆိုတော့စိတ်ပွဲကိုလုံလို့ရမယ်ပမာဏနဲ့တွယ်လို့လာတော့မင်းရခိုင်ပြည်ကရခိုင်တက်တော်လည်းမခံဘူးရခိုင်တော်လည်းလက်မခံရင်ခွေဖြစ်သွားမယ်ဂျပန်ကပြောနေနော်စိတ်ပွဲကဘယ်လောက်တင်းနေကောက်စိတ်ကနိုင်ငံဘယ်လောက်ကြည့်လဲကောက်ဖြစ်ဖြစ်ရခိုင်ပြည်မှာရခိုင်တက်တော်ကလက်မခံဘူးဆိုခွေဖြစ်သွားမှာအကုန်လုံးအဘောက်ပေါက်လား တနော်တို့တခိုက်တက်တော့ဆိုတာကိုးနိုင်ငံကိုလူမျိုးတက်လို့နေတာကိုလူမျိုးကန်စားဖို့အတွက်ကိုးနိုင်ငံတိုးတက်ဖို့တက်လို့နေတာကိုပိုက်စီးပွားရေးလုံးဝလုံးနေတာမဟုတ်ဘူးခင်ဗျားတို့မမဆက်တက်လို့ကိုပိုက်စီးပွားရေးရောက်ပြီးလူကြီးတွေကန်စားဖို့တက်လို့နေတာမဟုတ်ဘူးအောက်ကပေရှင်တလို့သိအဲ့တော့လုံးတာမဟုတ်ဘူးနော်ရခိုင်ပြည်တွက်လုံးနေတာအဲ့တော့အခုညင်ရှေးကလန်ညင်ရှေးဆိုတဲ့အဲ့ဒီဂျပန်ပါဝင်နေတဲ့အဖွဲ့အစည်းမှာအခုဒီ ANP တို့ ALP တို့နော်ဂျာမန်မရောက်ရဆီလူနေတယ် ကျွန်တော်အရင်ကလည်းပြောဘူးတယ်ကျွန်တော်ကပါတီလိုထောက်ခဏလည်းမဟုတ်ဘူးမထောက်ခဏလည်းမဟုတ်ဘူးဒါပေမဲ့သူ့လည်းသူ့တူကျွန်တော်ကျွန်တော်လည်းပြောကြတာအเจ้าမရှိဘူးဒါပေမဲ့ဂျာမန်နော်မရောက်ရောက်စီလူစီပေါ်ေးတမရောက်ရောက်ဘာရောက်ရောက်ないအဲ့ဒီ ANP လို့ ALP လို့ဆိုတာလေ ALP ဆိုတာလေပွီးပွီးလင်းပြောရင်ခင်ဗျာကျေးလေးတစ်ချက်ဖောက်ဖို့တောင်မဟုတ်ဘူးဖောက်ဖို့နေနေသာသာဗျာအဲ့ဒီကြောက်နေတော့ជីတက်နေတဲ့ဟာជីနေနော် ဟုတ်တယ်လိုင်းကကွန်ဖီတာနှိကတော့တော့ဝေသေးတာဖန်ချားတယ်မကြည့်ရနေစဲမှာအဲအဲ့လားမျိုးတွေပါဝေရဝင်ရမဖြစ်တော့မသိဘူးသူတို့လဲနေကဘယ်လိုဝေရလဲအဲ့ဒီဒီဟွာဟွာဒီ M16 လောက်နဲ့လုံးလုံးမရဘူးအဲ့ဒီ AL ပြတ်တောက်ပြုတ်မှုလေသူတို့ကလဲနေကြီးတစ်ခုရှိရတယ်ဒီလောက်ရှိရပြောင်းချေလေတက္ကန်းပြိတော့ဒီရောက်ချိတော့တန်ကြီးတက်နေတယ်လေစင်စားကြည့်တော့နော်တိုက်ပွဲဆိုတော့အဲ့ဒီတဲနေတဲ့တက်တက်တက်ပြိလို့ရတာမဟုတ်ဘူးသူလဲနေတိပြေကိုလဲနေတိပြရမယ်သူလေနေတိပြေကိုလေနေကိုပြင်ထက်တဲ့ဟာရှိရမယ်အဲ့လိုမှတိုက်ပွဲဆိုဖြစ်တာ သူဘောပောက်သမားနော်ခင်ဗျားအေအယ်ဘီကဂျန်ဝင်ပြီးနေရက်ကဝင်ထုံးပြီးတော့ဒီဒီမှတော့ရှင်မလဲဂျာကျက်ပြီးတော့ပြုတ်လိုက်တာခင်ဗျားအေအယ်ဘီကိုကျွန်တော်ခေါင်းထိပ်မှလည်းမရှိဘူးဘာမှကိုမရှိတော့ကျွန်တော်ခင်ဗျားတို့အေအယ်ဘီကိုနော်ခင်ဗျားတို့ကစီပွားေလုံးစားနေတဲ့ခိုင်ဆိုးနဲ့အရောစောပြာရသာလင်းတော့လက်အောက်ကစီပွားေလုံးစားနေတယ်ကျွန်တော်တို့သိတယ်နော်ငိန်ချေလေးလက်မယူထားပြီးနော်ငိန်ချေလေးလက်မယူထားတယ်ဆိုပြီးရခိုင်ပြည်တော့လည်းဘာမှမလုပ်ပြနိုင်ဘူးခင်ဗျားတို့ကခင်ဗျားစီပွားေလုံးစားနေတာအဲ့ဒါခင်ဗျားတို့စီပွားေလုတ်ဖို့တော့လက်နဲ့ကြဲတာနော် အရင်ကတော့ဟုတ်မလားဆိုပြီးပြောပြီးပါပြီကျွန်တော်အရင်ကဟုတ်မှလည်းဟုတ်လားဆိုပြီးခင်ဗျားကျွန်တော်တို့မလေးချက်မှနေခဲ့ကြလာမှနော်ထောက်ပန်လာတဲ့ပိုက်ဆံတွေလာနေကြပြီးပြလိုက်တဲ့ပိုက်ဆံတွေချဲ့ဖေးမှာရေဆုံတို့လိုပဲခင်ဗျားတို့ energy ပေါ့ဒီဒီ ALP ပါดิဆိုတာနော်အဲ့တော့ဒီအောင်သက်ထက်ပြောတာမလုပ်ဘူးတော်ပြီးမင်းတို့ဆီပွဲပဲလုံးလုံးဗာပဲလုံးလုံးလှုပ်ပါဒါပေမဲ့တစ်ခါတက်တော့6နဲ့လမ်းမှာတော့စူးဟောင်းခလုတ်လာမလုံးနဲ့နော်စူးဟောင်းခလုတ်ဆိုရင်မင်းငါတို့ရှင်သိမှာခါပန်လေးတွေစူးလိုက်တယ်ရဲ့အဲ့လိုစူးညွတ်လာမလုံးနဲ့ နော် ठी ခယုံဘမလိုကော ठी ခယုံအဲဒီစူးလေးလိုမျိုးစူးသေးသေးလေးတော့လာမလုံးနဲ့အခုတော့အမြတ်လှန်ပလိုက်မယ်နော်တဘဘမင်းတို့မင်းတို့စစ်ပွဲလို့ရှိရင်လို့ငါတို့ပေါ်နေတာအမျိုးသားလန့်အမျိုးသားကြီးလန့်စီကိုဝေးမနောက်ချက်နဲ့နော်ညင်ခဲယူထားပြီးသိဖားတို့ရရတို့ဘမစိတ်တက်တော့ပေါ့လူပွားမပွားနဲ့တော်ပြီ stop နော်အဲ့ဒီမင်းတို့ဘမအဲအရှန်နဲ့အဲလေဗီတောက်ပြဲအဲ့လိုပဲ ANP လားခင်ဗျားရဲ့ပါတီလောက်တာလို့ကျွန်တော်မဝေးဖန်ဘူးနိုင်ငံတခုကပါတီချရမယ်လက်ခံတယ် နော်လောက်ခါကိုလောက်အဲ့ဒီပါတီကနေပြီးရင်တဆင်းတဲ့ပြီးရင်ဂျာနေပြီးဘာသာမလုပ်ပြနေမြန်လူပလာမွားနဲ့နော်ကျွန်တော်ပြောတာကျွန်တော်လူရှင်တာအမျိုးသားရေးချင်းချင်းပဲလူရှင်တာလူမျိုးရေးကျွန်တော်လူမျိုးတွေချင်းချင်းစေတုံးမှုပဲကျွန်တော်လူရှင်တာဟိုတားတုံးကကျွန်တော်ကျွန်တော်ပြောလိုင်းခွေးမမှာအဲ့ဒီခွားနဲ့တန်တွေရကျွန်တော်အမျိုးတွေကိုကျွန်တော်အရန်ရှိတယ်နော်ကျွန်တော်စေတုံးမှုရှိတယ်ဆိုလို့ကျွန်တော်ကိုတော့မလေးရှာလာဘာလာမစ်တကော်လာဆေးသေးတယ်ပျော်လိုက်စေကျွန်တော်ကို ကျေးဇူးさん jumlah ဓာတ်อยู่မလားလဲကျွန်တော်ကပထမတော့ကိုကို Messenger မှာ share ပောင်းခလာပြောလို့ဒီကိုကျွန်တော်လူတိုင်းလို့လို့ကျွန်တော်အားရင်အဲ့ဒါကျွန်တော်အကြောင်းပြန်ပြေးတယ်မအားနေတော့မတတ်နိုင်ဘူးကအဲ့တော့ကကျွန်တော်ဩဘာပြောချင်ချင်လဲပြောလိုက်တာနဲ့ကျွန်တော်ကတော့ရိုက်ခိုက်လို့ပေါ့ပြောဖုံးဖွန့်အောင်ကျွန်တော် share တော့တာပဲအဲ့ဒီတော့သူပြောတယ်ပြောချင်တာလားဗျာဘာမှအမျိုးသားကြီးလည်းမသိလူမျိုးနိုင်ငံကြီးလည်းမသိသေးလည်းမသိမနေအဲ့လိုလူများရောက်ရောက်တော့ live ရောင်းနေတဲ့အရှင်းမှ တဲ့တော့တက်တော့ပဲပြောနေတဲ့တော့ဆီဘာလေမဆီလိုလားတက်တော <laughs> ့ရင်ပူလာတယ်မင်းနားလေလိုလားတော <laughs> <laughs> ့ judge ဖဲလို့ရခိုင်တို့ချုပ်ပြောချင်တာနော်ကျွန်တော်ဆေးတယ်ဆေးမင်းခြေဆံ့ယူမလားဓာတ်ယူမလားလေအပိနောက်ဆုံးတည်းလက်နဲ့ကြက်လေးသုံယောက်ရဲ့ပုံလေးကျွန်တော်ပို့လာတယ်ကျွန်တော်ပြောတယ်ဒီမှနချောင်းခွဲပက်လို့ရတယ်မင်းတို့လည်းကောင်းပြောလောက်ကိုမပြောနဲ့နားလေလားနော်ဒီလောက်ဆိုသဘောပေါက်သားအခုမိုလ်ချုပ်ကရခိုင်ပြည်မှာနော်ရွက်ကွေလောက်ပါလို့ပြောတော့ဘာမှမဖိနှမ်းနဲ့စောက်ပေါက်တွေဖိတ်နေတယ် ငါတို့ကအစားမဖြစ်ဒီလမ်းစင်းတွေကိုသီးတယ်နော်ငါပြောငါတို့ပြောနေတဲ့ဘိုးချုံတက်တော်နော်တက်တော်ဥစင်းဘိုးချုံဘိုးချုံကိုထွတ်မြေနိုင်ကိုချစ်တယ်ဆိုတာလူကိုချစ်တာမဟုတ်ဘူးငါကသူရဲ့ဘူဝါတို့ကိုချစ်တာလူကိုပါချစ်မဲ့လူလူချစ်မဲ့သူနဲ့ငါနဲ့သူကမင်းဖားဖားအစားမဖြစ်မွေးတာငါလည်းအစားမဖြစ်မွေးတာဒါပေမဲ့ရခိုင်ဆိုတဲ့စိတ်တိုက်ငါကရခိုင်လူမျိုးစေလုံးမပဲချစ်ခင်ရမယ်သူရဲ့ဘူဝါတို့ကိုချစ်ရမယ်သူတို့တို့တဲ့မယ်ဝယ်အမှန်တယ်သူကလိုက်မယ်အဲ့လိုပြောနေတာနော် မမမသိဘူးနဲ့ဘိုလ်ชုတ်ဘိုလ်ชုတ်ဘိုလ်ชုတ်ငေငေတုံးကဘိုလ်ชုတ်ကလူလိုက်ပိုက်တော့ဘာဖြစ်ခဲ့လဲမင်းတို့သိလို့လားမင်းတို့အဲ့ဒီကျတော့ဘိုလ်ชုတ်ဆိုလို့သိလားထမ်းမြက်နဲ့ဆိုမင်းတို့သိလို့လား तू ဘယ်တော့ထိဗာရီဖြစ်ခိဆိုဟမ်အခုမှပြောလိုက်မေနော်ထမ်းမြက်တီမအပြုတ်မတော်ချင်နဲ့နော်ဘိုလ်ชုတ်ထမ်းမြက်နိုင်နဲ့ तू အကူအခုထမ်းဘိုလ်ထမ်းအေးထမ်းလို့ခေါ်တယ်ထမ်းမြက်နိုင်တို့သူတို့အိမ်မှာငါဆောကစားခုတယ်နော်အတူတူ ခမနဲ့ငါကူနေရွေတို့ခမနဲ့နှမ်းသာငကြီးတယ်ခမနဲ့နှမ်းသာကြီးတယ်ငါကြဒါပေမဲ့ဂုံယူလို့ပြောတာမဟုတ်ဘူးပြောချင်တာကသူတို့နဲ့တော့နေခူတယ်ဒါပေမဲ့နော်ဘာမှမဆောင်လို့တောင်မလုပ်ဘူးသူလည်းသူကိုလူမျိုးကိုနိုင်ငံအတွက်လုံဆုံနေတဲ့အချိန်မှာကိုတို့ကကိုနိုင်ငံတစ်ဘက်ကူညီပေးတဲ့သဘောပဲရှိတယ်အဲ့ဒါကိုတချို့ကမဟုတ်ဘူးပဏာယူရှင်းနေနော်ပိုချုပ်ငါတို့ပိုချုပ်မင်းတို့သူ့ကိုမြင်အောင်မြင်ဖို့မဟုတ်ဘူးအဖြစ်မှန်ကြီးကနားလေလားတော့ပြောပြတာသဘောတရားတစ်ခုနော်အဲ့လို ကိုလိုရှင်တာကျွန်တော်တို့လိုရှင်တာကြိုက်တာကကျွန်တော်ကျွန်တော်သဘောပြောတာကြိုက်တာဗားတယ်လေဘိုးချုံရလုံးဆောက်ချက်တဲ့ဘိုးချုံရမူဝါဒတဲ့တော့မူဝါဒတဲ့ကြိုက်တာလေစားတာအဲ့ရောက်သူ့ကိုကျွန်တော်ကငြေပေမဲ့လေစားတာချစ်ခင်တာဒါပဲဗာမအပေါ့ဘူးပါဘူးဗာမရာထူးကနေလိုရှင်တော့ပါတာမဟုတ်လူလည်းမလိုဘူးချင်းချင်းပြောမှဆိုရင်ရခိုင်နိုင်ငံတော်တီးစံဖြစ်သွားပြီဆိုရင်နော်လွယ်လွယ်တော့နိုင်ငံဖြစ်ပြီဆိုတော့ကျွန်တော်တို့ကဒီလုံထဲလုံးလည်းမလုပ်ဘူးတော့ဘူးအေးအေးစစ်စစ်လေးဆိုင်စားမယ်ဗျာစပါဆိုက်စားမယ်ချင်းချင်းလေးပဲ နော်ပုံမွေးလေးပြောတာလုံးဝတော့ချက်မလုပ်ဘူးစပါးလည်းစိုက်စပါးကြတော့လေပဲလှုပ်ရှင်လားရရပြုတ်ဖို့ကောင်းတယ်အဲ့ရမျိုးလှုပ်ရှင်နဲ့အစီအစဉ်ရှိတဲ့စားပင်အခုကလူ애လို့ဝင်ပါနေတာဖြစ်တယ်နော်ထိပေါရှင်လုံးမဟုတ်ဘူးမင်းတို့ပြောတယ်ဘိုးချုံငါတို့ဘိုးချုံငါတို့ဘိုးချုံအော်မနေတာဦးပုပမဘိုးချုံထွက်မြက်နိုင်နေရာမှာအခြားတယောက်ဆိုပါတော့မင်းတို့ဘယ်လိုပြောမလဲအဲ့လူလေအဲ့လူပြောမှာပဲနော်အဲ့တော့ ကူရူမစ်တက်လာငါတို့ဘူချုတ်ပါဖြစ်စ်လေဘူချုတ်ချားမြတ်တဲ့လမ်းစီတက်တော်ချားမြတ်တဲ့လမ်းစီနေရငါတို့ရခိုင်နိုင်ငံရခိုင်လူမျိုးတို့တော့လုံမတ်ကွက်တီဖြစ်နေတယ်ငါတို့ရခိုင်လူမျိုးတိုးတက်ရွေးနေရခိုင်နိုင်ငံပုံထွေးမှုတက်ဖြစ်နေတယ်လို့ကျွန်တော်တို့ကဘူချုတ်ကိုလေဆာရှိခင်ပြီးလုံးဆုံပေးတာဖြစ်တယ်နော်တာကူကြောင်းချမ်းပြောတာဖြစ်တယ်အဲ့တော့အခုကျွန်တော်တို့ဘယ်လိုပြောရမလဲမေးရွေးပေးကြလားမေးဆွေမယ်နော်ရခိုင်ပြည်မှာဘယ်လိုမှမင်းမဖြစ်လို့ရွေးမျိုးဖြစ်မလာဘူးမဟုတ်ဘူးတခြားမှာ၉၀ဆက်ကနုတ်ပိစာဖြစ်လာမှာမဟုတ်ဘူး ဖြစ်ရလေနော်ကစင်းကလေးရဲဖြစ်မှာအဲ့တော့ကျွန်တော်ပြောနေတာမဖြစ်နိုင်ပါဘူး။ဒါပေမဲ့သူတို့အပိုက်မှာဒါကတော့ဘာဖြစ်ဆိုဒီမေရီဖုဖြစ်မဲ့ဆိုလို့ရှိရင်အန်နေဒီကဒီချိန်မှာစကားပြောတော့ပဇာဟားလောက်ပြီ။နော်အခုဒီစင်ဘာဝင်တော့မယ်ဗျာ။နော်ပဇာဟားလောက်ပြီ။ပေါ်မလာဘူးဟားမလာဘူး။အဲ့ဒါဟောပဘတော့အခုသူတို့ကလှိလှွှင်းထားတဲ့အလေးသက်လှွှင်းထားတယ်ဘာလဲလေ တရင်သားတွေနဲ့ဆီလုံးပြီးခွာလုံးမယ်အဲ့ဒါ၄တန်းအရင်ကလည်းအဲ့လိုလွှင့်ခေတာပဲနောက်ပြီးသလိုပဲအပ္ပဘဟုထိုးကြပြီးတော့လုံးတော့တာပဲအဲ့တော့ဘာမှဂုန်းတိထိတာမလို့ဘူးနော်ဒီဗမာစစ်တပ်ကတာအကျဉ်းစီနေအများကြီးရှိတယ်အခုသတို့ဘာဖြစ်လို့တိတ်ဟကြီးချုံးတယ်လဲဗမာစစ်တပ်ကအကျဉ်းစီနေအများကြီးရှိတယ်နော်အလိုအကျဉ်းစီနေအများကြီးသတို့မှာဟိုတုန်းကကျွန်တော်တို့မှတ်မိတယ်ဗျ93 ဟုတ်တယ်၉၆၃၉၆၄မှာထင်ပါတယ်ဒီ KIA ကရှင်ကိုအဲ့လိုလုံသွားတာเนาะကရှင်ကအကြည့်အထိုးဆဲစင်တယ်မှာသူတို့ကအကျစုများတော့နောက်ဆုံးတရုပ်ကိုဂျာညမ်းပြီးရင်ညင်းရှဲရအမြဲတမ်းပြီးအဲ့လိုပဲထိုးစစ်ဒီစင်အင်ရတဲ့သားမတဲ့နေရာတကထိုးချိုးတက်အဆမ်းကထိုးချပြီး KIA ကိုနချမ်းခွေးပလိုက်တယ်ပွဝဲလင်းလင်းပြောတာဒီနေရာမှာမပြောညဝင်းရေးစရကျွန်တော်မှတောင်းမချိဘူးเนาะ KIA နချမ်းခွေးတော့လားအားရော် KIA ကပြောမယ်ဆိုရင်ငုံတုံမေးတော့တဲ့သဘောရှိတယ် လုံးချင်းမြင်မဲ့လုံးလုံးမရဘူးသူတို့ကဘာသာရေးရဲ့လူမျိုးကိုွဲတော့ကျွန်တော်ရခိုင်စီဆိုတာဗုဒ္ဓဘာသာသမရှိတယ်နော်ကိုကိုကဘာသာတစ်ခုလေဘာသာကိုွဲတဲ့လူမျိုးတွေတမျိုးတည်းရှိဘာမှကိုွဲတာအเจ้าမရှိဘူးနော်အဲ့ဒါကြောင့်ဒါပေမဲ့ဘိုလ်ချောတို့ကဒါလေးကိုသိတယ်ဒီကောင်တွေခြေလက်လှမ်းတယ်ဒီကောင်တွေကအင်ခြေကထောက်တာထွက်တာနဲ့ခြေလက်ဘေလုံးလှမ်းမယ်ဆိုတော့ဘိုလ်ချောတို့ကတမ်းပြီးသိပြီးသားသူတို့ဆေးစားလေးတယ်သူတို့ဆေးစားလေးကကဘာကြီးပဲပြီနော်ဒါကိုသိဖို့လိုတယ်အဲ့တော့ကျွန်တော်ရခိုင်ပြေထိပ်မှာဖြစ်နေတဲ့လက်ရှိ ဖြစ်ဖက်တွေကငိမ့်နေတာမဟုတ်ဘူးတချို့ကပြောတယ်ငင်းချဲယူတော့မယ်ငါတို့ပြည်သူတွေစုံစမ်းလို့เนาะဒုက္ခခံရပြီးလူပေါက်ဆုံးရကြလို့လေးအသေးသွားပြီးနော်200 300ဒုက္ခကြီးဒုက္ခပြစ်သွားပြအဲ့လာတွေကိုမကြည်ပဲနဲ့တက်တော်ဝနေပြီးဘိုလ်ထိုးတော့ငင်းချဲယူတော့မယ်ဆိုတဲ့ကောလာဟာလာတတိနေကောမယုံနဲ့ဟာဘိုလ်ထိုးတော့တက်တော်တေဆောက်တော့မှပါထားရအိန္ဒထင်းမှာလက်နဲ့ချက်မယ်ငင်းချဲမဆိုမပါဘူးเนาะငင်းချဲယူရဆိုလက်နဲ့ချက်တယ်အတူလူပဲ ကျတော့ဟုတ်လားညီချင်းရည်လူစားလက်နှံတူတူပဲတီအယ်ပီလိုဘာမှမယူထားတဲ့ကောင်တွေជីလိုက်ဒီကရင်တို့နော်မဖြစ်နေတယ်လေသူတို့ပြောတဲ့စကားအောက်မှာခေါင်းငုံပြီးစကားတွေတိုးချစ်ချစ်လို့လုံးနေတာအဲ့လိုမျိုးထိမှအေအေတက်တော်ရဲ့ဖြိုးစက်ဘွားဒိတ်နေတယ်မှာအဲ့ဒိပါဘူးညီချင်းရည်ယူမယ်ဆိုရင်ခုနကကျွန်တော်ပြောသလိုပုံစံပြီးထဲမှာယူမယ်အကုံထွက်ဒီကောင်တွေဒကောင်မတက်တက်တော်ထက်ဒီရခိုင်ပြည်ဒိရထက်ရခိုင်နေငင်ထက်ဗမာရဲ့အောက်ချုံမှုရန်တရားခုတပြတ်အကုံထွက် ချင်းရိုးမျိုးပြားဘာမှမနေတော့ခုံဖက်ကျွန်တော်တို့ရไข่ဒီကိုအကုန်လုံးလုံးမယ်အဲအဲ့လိုမျိုးနဲ့သူသွားမှာဝါးတယ်လို့ပြောအဲ့ကြောင့်ပို့ချပြောဝါးတယ်လို့ပဲကျွန်တော်တို့ဝါးဒီไข่လူမျိုးကဝါးထက်မညှင်းဘူးဆိုတော့ပို့ချအဲ့ဒီမှာအဲ့ဒီတုန်းကမကြားဟာခဲ့တာအဲ့ဒါကိုနားရလူသူကနားလိမ့်မယ်သိတဲ့တူတာသိမယ်เนาะကျွန်တော်အဲ့ဒါပြောချင်တာတကယ်လို့ဒါเนาะကျွန်တော်တို့ရไข่လူမျိုးတွေအနေနဲ့လိုင်းကြားရင်လားဗျာ လိုင်းချတော့လာမသိဘူးကျွန်တော်ပြောတယ်ပြောနအဲ့ဒီမှာလိုင်းချနေတာမသိဘူးအဲ့မှာကျွန်တော်အဲ့ဒါချရလားမသိဘူးနော်လိုင်းချတော့ထုတ်တယ်